Okay သင်ကြားရအောင်ဒီကဘာလဲ PowerPoint နောက် level တစ်ခုเนาะ click နဲ့ချက်နေပြီးတော့ double click နဲ့ဖွင့်ချလိုက်တယ်ပြီးရင်ဘာလဲ black document ဟာလားဒီဆုံးဒါလေးပေါ်နေပြီဆိုရင်ဖြတ်ချလိုက်တယ်ပါနော်ကိုလိုသလိုပြုပြင်မယ်လေနော်ဘယ်လဲသွားလဲဒီကတက်ပေါက်လေးဟာလားဒီတက်ပေါက်လေးဒီဘာမှလဲရှိလဲဆို insert ထဲက shape နော် shape တွေကတက်ပေါက်အတူတူပါပဲနော်ဟောင်းလေးနဲ့ပြီးတော့ဆွဲချလိုက်နော်ဒီမှာစာရိုက်မယ်HN C1 PUT ရ computer TIIN training CN T ရဆန်ဟာလားကိုကြိုက်သလိုပေးလို့ရပါတယ်ဟာလားပြီးရင်သူ့ click တစ်ချက်နှိပ်လိုက်ပါနော်နှိပ်ပြီးမှကျတက် direction နဲ့တက် direction ဆိုတဲ့အကြောင်းလေးသင်ချင်လို့နော်အဓိကပေးချင်တဲ့ message ကဘာလဲဆိုရင်အကြောင်းအရာတက် direction ပဲ horizontal ဆိုတဲ့အဓိပ္ပာယ်ကဒါသူကပုံမှန်တိုင်းပဲလေနော်90 degree ဆိုတာဘာလို့တာလဲလှည့်သွားတာတွေ့လားလှည့်သွားဘယ်လိုလဲဆိုမောင်းနဲ့ပြီးဆွဲချကြည့်ပါထောင်လိုက်ပဲဖြစ်သွားလဲလှည့်သွားတာတွေ့လားထောင်လိုက်ပဲဖြစ်သွားလဲလှည့်သွားတာပြီးလို့ချင်း290ကြည့်လိုက်ဒီဘက်ကလှည့်သွားတယ်ပြီးရင် sorry တက် direction 90 degree တွေက HD အပေါ်ရောက်နေတွေ့လား HNN ဆိုတာဘယ်ကိုရောက်နေလဲအပေါ်ကိုရောက်နေတယ်ဒါဆိုရင်290ကိုလှည့်ကြည့်မယ် HNN ဒီဘယ်ကိုရောက်သွားလဲအောက်ကိုကျသွားတယ်ပေးချင်တဲ့ message ကတော့အဲ့ဒါပဲအဓိကတက် direction ဆိုတာကိုလှည့်ချင်တယ်လို့ဘာလို့ရလဲလှည့်လို့ရ school ဆိုတာတော့ဗာလဲစောင်းလိုက်ပေါ့နော်သူကကြတော့နည်းလေးခုနေဖြစ်တယ်တလုံးချင်းစီဗာဖြစ်သွားလဲကွဲသွားတယ် COMPUTER နော်ငါဒါလေးဖြတ်လိုက်အောင်သူကဒီလိုမျိုးနော် HNN COMPUTER တွေ့လားသူကကြဘယ်လိုမျိုးလဲဆိုရင် H ကတစ်လုံး N တစ်လုံး C H က N ပြီးရင် C ကတစ်လုံး O ကတစ်လုံးတွေ့လားဒီကပေးချင်တဲ့ message ကဘာကိုအဓိက point ရပါလဲဆိုတက် direction ကိုလိုသလိုသုံးချတက်အဲ့လိုဖြစ်သွားရင်မြားလေးနဲ့ပြန်ဆွဲလိုက်နော်မောင်းလေးနဲ့ဖြစ်ပြီးတော့ပြန်ဆွဲလိုက်အလျားလိုက်ဆွဲတွေ့လားတက် direction 90 degree ဆိုတဲ့အတိုင်းပဲဒီလိုမျိုးလေး90 degree စောင်းတာဆိုတော့ဒီအောက်ကနေအပေါ်ကနေအောက်ကိုမောင်းလေးနဲ့ပြီးဆွဲလိုက်နော်ပြီးရင်ကိုလိုသလိုဘာလို့ရလဲနေရာရွှေ့လို့ရတယ်ဒီနော်အဓိကပေးချင်တဲ့ message ကတော့အဲ့ဒါပဲနော်နောက်တစ်လိုချင်တယ်ဆိုရင်၄တော့ news slide ထဲမှာလည်းရှိရနော် news slide ထဲမှာကိုလိုချင်တဲ့ဥစ္စာရှိတယ်ဒီ၄တော့နေရာလည်းကိုလိုချင်တဲ့ပုံစံရှိတယ်ကိုကြိုက်သလိုသွားလို့ရတယ်နော်တခုခုပဲယူလိုက်ပါမယ်နော်ပြောင်းသွားတွေ့လား၄တော့ကိုကြိုက်တဲ့ပုံစံမလို့ရလဲချိန်ပြီးလို့ရတယ်ဒီ slide တစ်ခုထဲမှာကိုကြိုက်တဲ့ပုံစံချိန်ပြီးဒီ news slide ဆိုတာကတော့ကိုကြိုက်တဲ့ပုံစံယူတာပေါ့နော်ကိုကြိုက်တဲ့ပုံစံယူတာဒီကောင်ကျတော့ချိန်တာဒီပုံစံမကြိုက်ဘူးဆို၄တောင်နဲ့သွားလိုက်ပါကိုကြိုက်တယ်လို့ရှင်းလို့ရတယ်အဲ့မှာရိုက်ပြမယ် HN C1 PUT အဓိကပေးချင်တဲ့ message ကပြီးဒီဘောင်းလေးကို click ရှင်းနေလိုက်ပါတက် direction 90 degree ဆိုရင်ဘာဖြစ်သွားလဲစောင်းသွားပြီဒါလေးမလို့ချင်းဆိုခဏဖြတ်ထားလိုက်ဒီလားကိုလိုချင်တယ်လို့ဘာလို့ရလဲစောင်းလို့ရတယ်နော်တက် direction လေနော်ကိုကြိုက်တယ်သွားလို့ပိုက်စနဲ့သူကဒီမှာကျန် align test ဆိုတာရှိတယ် align test ဆိုတဲ့အဓိက message ကသူကမှကျန် top ဆိုတာဗာလဲထိတ်ဆုံး middle ဆိုတာအလဲ bottom ဆိုတာအောက်တွေ့လားကိုကြိုက်တယ်လို့ top middle left သွားလို့ရတယ်နော်ဒီ more option ထဲမှာလည်းပြန်ရှင်းလို့ရတယ်တွေ့လားဒီမှာ bottom top အလား middle center ကိုကြိုက်တယ်လို့တွေပြန်သွားလို့ရပါတယ်တဲ့နော် middle ဆို middle top ဆိုရင် top ကိုကြိုက်တယ်လို့ဗာလဲလဲပြန်ပြီးသွားလို့ရတယ်နော် horizontal သွားလို့ရတယ်90 degree ပြန်သွားလို့ရတယ်ပြီးရင်စန္ဒပြန်သွားလို့ရတယ်ဒီမှာပြန်ရှင်းသွားလို့အဲ့တော့ဘယ်တွေကနေတာလဲ align တက်ထဲရ more option เนาะမမေ့ပါနဲ့အဲ့ဒါအရေးကြီးပါတယ်เนาะဒါလေးတွေကတစ်ခါတလေမှာအသုံးလုပ်ပါတယ်เนาะ more option နဲ့เนาะဆိုတော့ဘာလုပ်တာလဲအဓိကပေးခြင်းတဲ့ point message ကတော့ဘာပြောတာလဲစလုံးတွေကိုလှည့်လို့ရအောင်စောင်းလို့ရအောင်ပြောပြတာပါသင်ပြတာပါเนาะဒီက tet direction နဲ့ align test ဆိုတာเนาะအခုကတော့ basic ရဲ့သဘောတဘာဝကိုအရင်ဆုံးလေ့လာပါပြီးကမှလေ့ကျင့်ခန်းတွေကိုဆက်သွားเนาะဒါ tet direction နဲ့เนาะသူကတို့လည်းအရောင်တွေပါဖြည့်ရှင်နေဆိုလည်းရတယ်ခဏလေးပိတ်ထားလိုက်မယ် face shade shade face ဆိုတာဘာလို့တာလဲအထဲထဲအရာကိုထည့်တာကိုကြိုက်တဲ့အထဲထဲအရာကို shade face ဆိုတာအထဲထဲအရာ shade outline ဆိုတာဘာလဲအပြင်ကအရာအပြင်အရာရှိလားမရှိဘူးဘာဖြစ်လို့လဲဆိုတော့မရှိတာမဟုတ်ပါနေတာဒါ weight ကိုထူထားပေးလိုက်လေဒါဆိုရင်အပြင်အရာမှာထူထူလေးမြင်သွားတယ်ဟုတ်လားကိုကြိုက်တဲ့အရာထားခြင်းအနီရောင်ထားခြင်းအနီရောင်ထားပေးလိုက်ဒါ shade face ကိုအဖြူအောင်ပြန်ထား low face ပြန်ထားဒါမှကြီးဘောင်လေးလေ shade outline ဆိုကိုကြိုက်တဲ့အရာပိုပြီးတိကျထင်ရှားအောင်ပြတာနော်တွေ့လားအဲ့တော့ share effect ဆိုတဲ့အတိုင်းပဲထိုးနီလက်ကောင်းပဲ share root ထဲမှာကိုကြိုက်တဲ့ပုံစံသွားမလားရတာပဲ group
ရောင်နေပါလေခွဲထုတ်မလားရတာပဲเนาะ shape effect เนาะသင်ခဲ့ပူပါတယ် 3D rotate ကိုကြသလိုလှည့်ကျင်တာဟုတ်လားကိုကြသလိုဘာလို့ရလဲလှည့်ပြီးလို့ရပါတယ်တဲ့เนาะကလေးတစ်ချက်နှိပ်လိုက်ကလေးတစ်ချက်နှိပ်လိုက်ပြင်ပါလဲ shape effect ထဲကကိုကြတဲ့ပုံစံကိုပြန်ပြီးတော့အတက်ပြန်ထားပြီးလိုက်လို့လေအတက်ပြန်ထားပြီးရင်ဒါပေါ့ no rotation เนาะ no rotation ဆိုရင်တော့ဗာလဲအတက်ပြန်ထားပြီးလိုက်တာဒါဘာပြောရလဲဆို shape face ဆိုတာအထဲထဲရအောင် shape face ဆိုတာအထဲထဲရအောင် shape outline ဆိုတာအပြင်ကအရောင်ဟုတ်လား shape effect ဆိုတာ grow တွေ reflection တွေကိုအများကြီးပြန်လုပ်လို့ရ reflection ဆိုအောက်ကအလင်းပြန်တာတွေအများကြီးလုပ်လို့ရတယ်ဆိုတဲ့အကြောင်းကိုအဓိက point နေဖြစ်ဒီ PowerPoint ရဲ့သဘောတဘာဝသူဆိုလိုတဲ့အဓိပ္ပာယ်သူ့ရဲ့ပေးချင်တဲ့ message ကဘာလဲဆိုတဲ့အဓိက point ကိုရရင်ကျန်တာအေးစစ်စစ်ပဲဖြစ်သွားပါပြီဒါအခြေခံသဘောတဘာဝကိုနားလည်မယ်ဆိုရင်လေ့ကျင့်ခန်းတွေလောက်ရတဲ့အခါမှာအရန်ကိုလွယ်ကူပါတယ်เนาะဘာမှမကပ်ပါဘူးเนาะပြန်ပြီးတော့လေ့လာလို့လည်းရပါတယ်เนาะတော့မလို့ချင်တော့ဘူးဆိုရင်တော့ဘယ်ပြန်သွားလဲ no ပေါ့ no preset เนาะဒီထဲကနေတော့ reflection ထည့်ထားတော့ no reflection မရှိတော့ဘူးเนาะအဲ့လိုပြန်ဖြုတ်လိုက်လို့လည်းရပါတယ်เนาะအဓိကတင်သွားတဲ့အဓိကအချက်လေးတွေပေါ့เนาะမသိတာချင်းပြန်ပြီးတော့မေးမြန်းနိုင်ပါတယ်เนาะလိုက်ပြီးတော့ကလီပါလိုက်ပြီးတော့နှိပ်ကြည့်ပါဒါမှလည်းသူ့ရဲ့ဆိုလိုရင်းသဘောတဘာဝကိုအများများနားလည်မှာဖြစ်ပါတယ်เนาะကြိုက်တဲ့စာရိုက်တဲ့ကြိုက်တယ်လို့လိုက်ပြီးနှိပ်ကြည့်ဘာမှမခတ်ဘူးလွယ်လွယ်လေးအဓိကသူဆိုလိုတာဘာကိုဆိုလိုတာလဲဘာကို message ပေးတာလဲဘလို့ဖြစ်သွားတာလဲအဲ့ဒါလေးကိုသိစေချင်တာပါเนาะလေ့ကျင့်ခန်းရောက်တော့မှเนาะလေ့ကျင့်ခန်း exercise နံပါတ်တွေရောက်တော့မှခုချင်းစီတင်ပြသွားပါမယ်เนาะအခုကသဘောတဘာဝလေးပါပဲเนาะ